ตุติตานะบุงก็ว่าดิตุติตานะบุงก็ว่าดิแล้วนี่ตุติตานะบุงก็တော့นัสสิเสยคงทีนี้เนี่ยไอ้ลูกปิสงมาเลยไอ้ปิสงเนี่ยสิเสยคงทีนี้โหนัตเตะพี่แล้วชวนล้านนี่ตุติตานะบุงก็ขอว่าเลยเวรี่แฮปปี้ขึ้นดีกว่าเนาะอะเมนโกมาสิเสยเนี่ยปิสงเนี่ยนัตเตะชวนล้านบ่ใช่ล่ะนัตเตะชวนล้านไม่ใช่ป่ะเลยไอ้ตุติตานะบุงก็တော့ตันตุติ
ပုံမင်းရင်ရမရှိဘူးဆိုရင်ဒီဘုံမှာရှိတာရှိပါရဲ့
Nazi din Dania. Mai tare ido, jumpiu. Nazi din Dania. Mă duc ကြောက်သွားတယ်
ဒါနဲ့လားတရားတစ်ဆယ်နဲ့တရားတစ်ဆယ်နဲ့
不属于的，对啦。这样的谁念念嘛？假如爱的念嘛，天下的最高级的物，叫闽南的超长。苏南的最高的叫什么？爱的苏南的最高处的，阿老多多不得去看嘛。人民我分，下地道吧，陪着老来的。弄不来的啦，老民我下来。当年我们家里头可是外面的嘞，啊？有没有？哎，你这里头白布嘛，他们拿的嘞？白嘛嘞？到我们家嘛？哎，你三老虎，哎，你二老虎，你没改变的话，三老虎改变了吧？不要现在一干不净，慢慢搞的嘛，地方性的地。阿哥现在培养的是部队，你那地方是在印度，阿爹娘部队的情感嘛的，没概念。三号里阿车都在有生产力，哎，代表高年嘛，满山满谷的有经验的，二的情感嘛，那个也得当年得下面的，得有生产力了，要不然搬到那二的没概念，三号看有比了，到了那嘛，要不然可能把人洗车了，都有生产力没起来。这里的我听得见，那里这里的我不都搞完了？苏南那里这里我搞来的都马上，哦，苏南那里这里苏南北方山那嘛是呗？啊，我那嘛是的都马，那里都马了，都在那块发展，那那几条路发展了好多。那咱们那这样的石头我记得，咱们那的石头嘛，满那，对啦，那个山那边的那里叫啥子？满那苏南苏南啊。不但你没到，不但那地方好说了，那啦，毛不地嘛。他呀，阿拉我不嘛在，阿牛牛阿那些地了，蛮那地的。不但你没到，不但我地，地啦，那个不光我地啦，不的，我那边不好说。蛮那地的，不但你没到，不但我地那地了，太阳没说了了，那边地毛不保护的。路那的马路一股都搞不有，阿弟姐阿那些兵在过去的，那都不帮他们家去理的，哦。哎，你满那哈，别不关心的。他那年纪大，我大不关心的，哎，这钱嘛，他那比常人那把的差不多的。那没有马呀，牛逼的，可呀，阿龙说我没逼的，那马的，欢迎我们逼的，可能要不要的？可能也了得一些嘛，苏地家的铁路的路线，古地大那地嘛，但老地大那大不得，北部嘛多不得，铁路那个米了那大了，还是那大不不得，但老地大那大嘛，哦，但老地大那大，北部嘛是的，苏地大那地嘛，哦，那大不多大了就多，俺那那边就是家务大。哎，俺那个在那边地，俺那个北京出来的，一直在不呀？爹妈呀，在那边，突然的呢呀，突然的呢呀嘛，一直在不呀的，反正突然的嘞。但这些俺们个都打大路过来的，都打大路出来的，不过呀，没多少，他们那啥啥，北京送进来，送进来去的，工作叫都打大，你也叫不着，俺那个北京。安娜的背出来，安娜他，我为啥没读到过？背的大个，他们背的，俺读不单的背的，你呀妈的，人家当阿罗哩么大不得，碰到你呀生阿哩不把背的你呀妈，都话都这么一个，满人家看看看看你了个，没得没钱，满家就操不着，你真不得你呀妈的，俺哩碰到呀生阿哩的困难。不干那尼姑，没家呀不睡，一到晚都不出来。然后都那边都打打，不如嘛嘛，嘛好了呗嘞。哎，你说我为啥没出来过？俺那在那济南，因为北京时间太短，咋跑的多着？俺那的队伍嘞，俺们就说嘞，喏，哎，你俺那的队伍出来，那天气哈，得来挺干的了。北风他那不要刮的嘞，抽烟的。阿格雷塔，哦，阿格雷塔，我叫你做嘛？我说，我这他们说，杜迪达，南美国的，叫你嘛的，哦，那那边肯定没有吧？哦，杜迪达，南美的，好，你去啦。
Wida gada madi de yorwande. Wida gada madi. Madi. Neima naradi. Ewo ya meru. Neima naradi ya bi meru. Neima naradi na bo mu ya bi meru tua. Er asin ni ni ya kwe la. Madu le. Tu neimida na mi ni mi bi ya ba ti da. Meli tua. Ok ta da tu neimida. นามินีเนี่ยมีเปียซอดไปเลยตะจาเนี่ยมาดาวเรนาเป็นมราณามินีเบยอกบาดเลยเป็นมราณามินีเบยอกตะตุมาละบ่บ่ยอกไปอ๋อนักที่ชอบแต่บ่ยอกบาดทีจาละปุ๊บนี่โดนนี่ล่ะตะซาตะตะอะซาตะตะเบยอกอุยซิเนี่ยบ่ยอกปุ๊บอ๋อ တော့ကောင်းပြရတာအချမ်းရငယ်ဆိုတာတကယ်တော့အစံတတ္တကအဝိစိငယ်ရဲ့ဘုရားဒါနဲ့အဲ့ဒီအဝိစိငယ်ရဲ့ဘာလို့မကြလဲဆိုရင်အစံတတ္တကြီးဆရာတို့မိကောင်းဆွေကောင်းတို့ကသူကဘယ်လိုလဲမိကောင်းဆွေရောဆရာစီဘုရားဆရာစီဘုရားကြောင့်ဗုဒ္ဓဘာသာသင်သွားပြီးတဲ့အချိန်မှာဖေယားကိုဘာလို့ကြီးညိုရလဲဆိုရင်ဖေယားကလည်းနေပါပြုတဲ့အချိန်မှာသူ့ကိုတိုက်ရမှာ အခုချိန်နဲ့တက်ပြီးတော့ချက်ချင်းနဲ့တွေ့ပါမယ်အဲ့တော့ကြီးညိုတဲ့ချက်နောက်ပထမတန်ခါယရနာကြီးကိုသင်ခဲ့ပြီးတော့ဒါပထမတန်ခါယရနာနဲ့မင်းကြီးအဖြစ်လဲခံယူခဲ့ပြီးတော့တာရဏောအလုံးအင်းနမကြီးညိုတဲ့အပြင်သူ့ရဲ့ခါခင်ကိုတတ်ပြီးတော့ကတာဝေဒတရားများစွာမှာရခဲ့တယ်ဒါကြောင့်မလို့နဲ့အဲ့ဒီအစာတတဟာတဲ့ အချမ်းရံမရဲတော့ကြာမယ်အချမ်းရံမရဲတော့ကိုရင်ကြာဇေမကဘူးတဲ့အဲ့ဒီမရဲကလွတ်လာမယ်ဆိုရင်ဝိသိတာဝိသစ္စေကဘုရားတော်ဖြစ်နေတယ်ဒါကြောင့်မလို့သူတို့ကအာဟုဒေကြောက်တယ်ကြောက်တယ်ဆိုပေမဲ့လို့ကုသိုလ်တွေကများများလို့နော်ကုသိုလ်တွေများများလို့ကုသိုလ်တွေကအချင်းကြီးမဖြစ်ပါဘူးတို့ဇေဝရကြီးဖယ်ရမလဲဒီကတ္တ ตัวเราได้ออกมาแล้วอาวิสิกูยกเลยเบญกันยกกระเสริฐตันตะเบิกะกันยกแล้วดาเมเนี่ยไอ้ที่เทวราชอ่ะเนาะเสียรุ่นนอกซุงจะได้สิงจะรอนอกซุงชุบพี่รอต้องมั้ยสิตัวเนี่ยติงหน้าตายาดอกนี่งาป้าวะพี่ญาติว่าเสียรุ่นเจ้าหนูงาไล่กูจะรอเฮ้สุบิ๊ดอเสียรุ่นดีปกติเนี่ย တဲပြီးတော့သွားတဲ့အချိန်မှာကျတော့ဇေရဝန်เจ้าရဲ့မလတ်မကတ်မှာရေငန်းတန်ကိုရောက်တော့အဲ့တော့တဲ့ညမနေကနေပြီးတော့ကဘုရားရှင်ကိုသွားလျှောက်တဲ့အချိန်ဘုရားဒေဝရကြီးအရှင်ဘုရားရှင်ကိုကြွရောက်လိုက်တာပါတေခွာငါ့စီကိုမရောက်တော့ပါဘူးလို့ပြောပြီးတော့အဲ့ဒီရေငန်ထဲကိုလည်းဆင်းရောမြင်းကျိုးပြီးတော့ကမြင်းကျိုးသွားတယ်အဲ့ဒီမြင်းကျိုးတဲ့အချိန်မှာမြတ်စွာဘုရားကို ကြည့်ညိုတဲ့စိတ်နဲ့ချက်ခိုးပြီးတော့ကဝန်ချတော့မှသွားတယ်တရောတာဘာတော့ပြန်ကုသိုလ်ရတယ်ဆိုတော့ဝန်ချတော့မှသွားတယ်ဒီမှာမြင်းကတောက်နေပြီမြင်းကြီးတောက်နေပြီလက်ဥပ္ပလိချီပြီးတော့မြတ်စွာဘုရားအာဟုပြီးတော့ဒါတို့ဇေရဝန်ကျောင်းလေးတဲ့တယ်မှာဆရာတို့ကအဲ့ဒီဒေဝရကြီးရဲ့မြင်းညိုတဲ့နေရာဆိုတာရှိတယ်အဲ့တော့ဆရာတို့အဲ့ဒီကိုသွားတဲ့ချိန်တော့ကားနဲ့သွားတော့ဟောဒီနေရာကတော့ မြင်းညိုတဲ့နေရာပါပဲဆင်းတာပေါ့အမလေးမစင်းပါနဲ့မစင်းပါနဲ့တရားကြည့်စီပါဦးတချို့ကြည့်တော့မကြည့်ဘူးနော်မြင်းညိုသွားမှကြောက်လာမှပြောတာသူတို့ကြည့်ဖို့မကြည့်ဘူးအဲ့ဒါနဲ့ဆရာတို့ဆက်သွားဆက်သွားတော့ဆရာတို့တဲ့တယ်ညမဘုရားဘုန်းကြီးကြောင့်လည်းမလာမကမှာပေါ့တယ်ပုတ်တိရောတိတ်မလာမှာအဲ့ဒီမှာတက်ပင်ကလေးသိရှိပြီးတော့အဲ့ဒီနေရာလေးပေါ့လေတက်ပင်လေးပေါက်နေတာပေါ့ခုံကလေးလို့ပေ
ไม่ได้หรอกเอ้ยนั่นเราทำอะไรมาบ้างมาด้วยใจหรอคนเราเนี่ยมาเตะจูบงานดีกว่าดาวเรียนดาวตะกูดีจ้าตะกูดีเนี่ยมาตะกูสูงใหญ่ตัวใหญ่มาอ๋อแต่ถ้าเรียนนี่ก็ส่งได้แต่ตะกูจ้าเตะจูบเป็นเมียเมียดูเรื่องคนที่เราติดเนี่ยเอาดีแต่เอาดีเอาดูมาตะกูนี่คนเราติดตัวเนี่ยยี่สิบกว่าแต่เราทำไมมาเนาะเอ็มดานาเราต้องเนี่ยใช่ไหมอาจารย์จะตัดที่
ဒါနဲ့ငရေရှိရှစ်တန်နဲ့အပယ်လေးပုံလားဒီမှာ
배 봉다리야 낙지도 내예로 친일하게 소라고 천샤를 뽑고 지리고 짜증 치바리 그래서 이미 자로 천가와 동생의 가봉오 부비스톱다 소비가 자로와 동생의 가봉오 나를 가봉오 아트웨 부비스톱다 바디자니 스톱다 Kama stoka, marama stoka, nongre da bongo, apani libai bai bido, kwezo, tenwale, niyama, u napate, bumi stoka, eri bongli niyo go, siyaruwa, ten bido shiye, bati jane stoka, tsuda, sete wa, u libai bai bido, tenne tenwa, u, Ani tonga da da bongo bumi stoka ni da ni da ni da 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 tonga da bongo da baro bongo le miu kwe ma le ti abe le bo ni ara tonga ni kwa bo to yuba se sa bo ni aruba le bo aruba le bo lo ani lo taku bi taku le miu kwe bi lo ka ani taku ji ตะคู่จีนอเปรเลโบอีอมีเรตบอตบาวะดิตีเนียดิอควาเวดิเตตันดิบงบงกูยะสุบิรอตะบงตะบงมาท้องเนดิเลกุเนคว่ยบิรอเสียละตีเนียมาโกจามามาขึ้นมาเลยกูต้องเนตะบงเนอมีเนตบอตบาวะดิกูเสียละตีนดิล่ะเนาะอมีเนตบอตบาวะดิ กูเตเรได้ถึงกับว่าอเปรเลบงเนี่ยอมีติดว่าดิกามกุฏิคุณบงโหลโซเรลุบงสตุมาระตาวเรกายามาตุติตาเมมานารติปาระเตปิตาปะตะนาติโซราเลติติตะจังโหลกามะสระบงโหลขอเลเจ้าเนี่ยอมีเนี่ยตะบอตะบาวะนี่ว่าดิทีนี้ยมะบงโหลเสียรู้เสร็จมั้ย เอริเจมาเจมาบงโซราฮะ30ตะบงโซเรตะควบจอกได้ดิชิ30ตะบงโซควบจอกดิชิอเปรเลบงโดมโหโดกติเลบงโดกติโกเอริโดกติบงโซราตุกติโกตุกติโก Yana nasele kuda bongo tuketi bongo koba, no? Yana nasele kuda bongo tuketi, akono chongi do biyo ni tuketi. Eri tuketi bongo ama, kama bongo ayo ngaba u chayte bongo ma chayte bongo nenu kwe ba de. Kama bongo ayo ngaba u chayte bongo, kama tuketi kuda bongo. Dinasai kuna bongnya ma, kama tukti kuna bong pare. Kama bong ayo ngalau mencegi bongu jema bong. Jema, jema bong ma. Siaru, nasai jema nasai. Jema surah ha, kama bong ayo ngalau mencegi bongu tibe ya. Ani kama bong ayo ngalau mencegi ဒီမှာယူပါဝစရစိတ်သံဃာပါနဲ့ဒီနေ့ဆက်ဆံနေတယ်ဆိုတဲ့အတွက်ကြောင့်အဲ့ဒီမှာဆက်လုပ်တာကိုပြောပြအဲ့ဒီမှာ
ဘုရားနာတော့ခုနှစ်ပုံပုံတော့ရောက်သွားတယ်အဲ့ဒါလေးကို
ဒီနေ့ရှားကြမှတ်တာလို့ပါတယ်မြန်မာဘာသာဖြစ်တယ်လို့ဆိုရင်ဇန်ရလို့ဖြစ်တယ်အဲ့ဒီဇန်မာလည်းကုသိုလ်စိတ်ကရိယာစိတ်ကိုပါလဲဆိုတဲ့အတွက်ကြောင့်အဲ့ဒီဝိပ္ပစိတ်တွေကြီးမြန်မာတွေဗရိတ်တယ်တဲ့စိတ်ဒါကြောင့်လို့သုံးတဲ့ဘုံမှာဗရိတ်တယ်ကလုတ်ပြီးတော့ဘယ်နာဘယ်နာမှာဘယ်လက်ကိုရှိနေကမှာဖန်ဆင်းလို့ ဒါတော့ဖြစ်တယ်ဆိုတာတခုတည်းအောင်မှမရှိဘူးမိမိလုပ်ခဲ့တဲ့တန်ကြောင့်ဘယ်ပုဂ္ဂိုလ်ကမှလည်းမဖန်သေးနိုင်ဘူးအဲ့ဒါဆိုရင်ဆရာတို့အင်မတန်အဲ့ဒီအသိဉာဏ်ရသွားလို့ဆိုရင်ဆရာတို့အလုံးမှားသွားဘယ်တစ်ခုရှိနေတာမှမဖန်သေးနိုင်ဘူးဒါတော့ဘာလို့ဘုံသာရတယ်သူလုပ်တဲ့တန်ကြောင့်ပါလေ ဝိပ္ပစ်ဆိုတဲ့ပရိသတ်စိတ်ကင်းတဲ့တည်တည်ပြီးတော့ကဆရာတို့ဖြစ်သွားတယ်လို့အဲ့လိုမှတ်ထားရတယ်။အဲ့ဒီလိုဇာတိနဲ့ရောက်သွားတဲ့မြန်မာကြီးတွေဟာလည်းပဲသုံးသက်တဲ့ဘုံထဲမှာပဲရှိနေသေးတယ်ဆိုတဲ့အတွက်ကြောင့်လောကီလို့ခေါ်တယ်။လောကီပဲကမြန်မာတက်တာလည်းလောကီပဲ။အဲ့ဒီမြန်မာကြီးတွေဟာဒီဇာတိကိုမူတည်ပြီးတော့ဇာတိကလည်းပဲ ပထမဇာတ်နဲ့ဒုတိယဇာတ်တတိယဇာတ်တွေကအစစ်စစ်တစ်စစ်အပေါင်းစတုတ္တဇာတ်နဲ့အပေါင်းတယ်ပစ္စမဇာတ်ကြတော့တော်ဘုကြီးကိုအပေါင်းပါဒါကြောင့်မြန်မာတွေကလည်းပထမဇာတ်နဲ့ဒုတိယဇာတ်ဘုံကပိုတယ်ပိုးပြီးတော့မြန်မာကြီးတွေကသဘောသာဘာဝရထူးကြတယ်တတိယဇာတ်ဘုံကပိုးပြီးတော့ထူးကြတယ်စတုတ္တဇာတ်ခုနှစ်ဘုံကလည်းအပေါ်ရောက်ပါတယ်အော်အစစ်မြင့်မြင့်ပြီးသွားတယ် ဒီကကဇာတိမြင့်မြင့်လာတယ်လို့သူရရှိတဲ့ဘုံသာရတွေရတယ်တစ်စစ်စစ်တစ်စစ်မြင့်သွားတယ်လို့သဘောပေါက်ရမှာဖြစ်ပါတယ်ဒါကြောင့်လို့ဒီနေ့ဇမဘုံထဲမှာဆက်ချုပ်ဘုံကိုဆရာတို့ကသဘောတာအမြင်နဲ့သဘောတဘာဝလေးကိုဆရာတို့ကဒီနေ့ပြောဖို့ဖြစ်ပါတယ်နောက်ဒီနေရာမှာပင်စမဇန်တဲ့ ပင်စမဇာကဥပ္ပခာတိကကရာဇာနိနာနှစ်ပါးနဲ့ရှင်ပြီးတော့ဖြစ်တယ်ဇံတိဒီပင်စမဇာအဲ့ဒီပင်စမဇာကိုရပြီးတဲ့ပုဂ္ဂိုလ်ကြီးတဲ့သာသနာပကာရဖြစ်တဲ့အတွက်ကြောင့်သူတို့ဒီဘာကြောင့်ဓမ္မဘုံတွေကိုသွားကြကြတယ်လို့ဆိုတော့ကာမဘုံအာယုံ၅ပါးတွေအတိတ်တွေကိုသိတယ်သိတယ် မျက်စိရှိလို့ကြည့်ခြင်းနဲ့နာတိနာကောင်းခြင်းနဲ့နှာခေါင်းရှိလို့နှာစုခြင်းနဲ့ရှာဆိုတဲ့ပဒါရရှိလို့စားခြင်းကိုယ်ကာယရှိလို့ဝတ်ခြင်းနဲ့အတွေ့အကြုံကိုတာယာခြင်းနဲ့ဒီဒုက္ခကြီးတွေဟာရနေလို့ဒီကိုယ်တည်းစိတ်ဘယ်လိုပဲစားတာတာဘုံအာရုံဆိုတာစားနိုင်ရည်ကဲ့သို့တောက်ဖို့ကိုမဝနဲ့တောက်ပြီးရင်တောက်ခြင်းရင် ဘယ်မှာပြေလို့လဲတခါသာပြင်းရပြီလားမရပါဘူးအဲ့ဒါဘာလို့ဖြစ်လဲတခါသာပြင်းတခါပြင်းပြီးရင်တော်ပြီးဝါလို့ဆိုတာရှိလားရှိပါဘူးအာပူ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 လာလို့တော့လဲပူလာလေဘာလို့ဖြစ်လာလဲဒုက္ခပါဘူးဒုက္ခတွေဘောဥဒုက္ခတွေကိုတော့မရှာတော့ဘူးเนาะဒုက္ခတွေပူမလာဘူးလားပူလာပါတယ်အဲ့ဒီဒုက္ခတော့ကြီးကထွက်ခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကြတော့ဗြဟ္မာဘုရားကြီးကြ ကောင်းကောင်းပါရင်ဒုက္ခလည်းမရှိဘူးဆိုတော့ဒါပေမဲ့မြမဘုံမှာလည်းရုပ်ဉာဏ်တိချိနေတယ်လို့ဆိုရဲဆိုတော့ပင်စမဇံကိုရပြီတဲ့ပုဂ္ဂိုလ်ကလိုက်တော့လိုက်ပဲသွားပထမတိုင်းကတော့ဘာလဲဆိုရင်ဟိုဒီပင်စမဇံကိုရပြီတဲ့ပုဂ္ဂိုလ်ကပထမတိုင်းကမြမကြီးဖြစ်တဲ့နေရာမှာယုံယောနာယောဖြစ်ခြင်းတယ်ယုံယောနာယောဖြစ်ခြင်းယုံယောနာယောဖြစ်ခြင်းဟော ယောယောနာယောဖြစ်တာကတတ္တတရားရဲ့ရှင်းပြီးတော့ဇမာကြီးဖြစ်ရတာဟာချမ်းတာအစစ်ဖြစ်နေတယ်သူ့ကိုခိုင်းတယ်ဟောဒါမှလည်းစားစရာမလိုတော့ဘာမှလည်းကိုယ်စရာမလိုတော့ဘူးဘာမှလည်းအတွေ့အထိကိုတရားစရာမလိုတော့ဘူးအမြဲတမ်းမြမအမျိုးသားမြမရဲ့လို့လည်းမရှိတော့တဲ့အတွက်ကြောင့်အိမ်တော်ကြီးကိုလည်းမလိုတော့ဘူးနော်တပည့်မရှာကြားမရှိပီတိကိုသာအားရှိနေတယ် ဆိုတော့သူကသိစိတ်ရကြတယ်တော့ဘာယောယောနာယောဖြစ်နေတဲ့ဇမာကဒုက္ခအစစ်ကိုရတယ်လို့
dino tembira ga yoyon na yo go net de de jama ara wo yupa jama ni ko na ta lai na ba kwe ma le so ra yoyon na yo shi de athe ma yoyon na yo shi de athe ma ba du ga dukkha pi ni de le na na dukkha pi ni de na na dukkha pi yoga ba ma ti ga de tabo ma ba bu di yoga nare anu go yogi ya lai lo wa da yogi ya lai lo lo wa no di yogi ya na na ni bi lo sa ni ne so yogi ya lai sa di lai di ne bazat di the on di ga di na na ni bi lo ga upama so lo yin yog shin ji yin ne so ji yogi ya lai ji a di ne di bi sa na ni ji yin ne so di bi sa na ni ji dukkha ne pwe au shok au ဘဒုရလုတ်တယ်လဲဆိုရင်နာမလုတ်နေတယ်။ဒါကြောင့်လို့အဲ့ဒီနာမရှိဘူး။ယုံကြည်တဲ့တတ္တတာရှိတယ်ဆိုရင်ဒုက္ခအစစ်ကိုရအောင်ပဲဆိုလို့ယုံတဲ့အတွက်ကြောင့်အဲ့ဒီပစ္စမတာကိုရပြီးတဲ့ပုဂ္ဂိုလ်တွေကတင်ညာဝိရာကကင်းအောင်ပွားရတယ်။တင်ညာဝိရာကကင်းအောင်ဆိုတာတင်ညာဆိုတာစိတ်ကကင်းအောင်စိတ်ကိုမဖြစ်ချင်ပင်စံသာကိုဝိသားပြီးတဲ့အချိန်မှာစိတ်ကိုမဖြစ်ချင်တော့ဘူးစိတ်ကဒုက္ခပြီးတယ်လို့အဲ့ဒီလိုယုံကြည်တဲ့တသက်ရှိတာကဒုက္ခစေရတယ်လို့ယုံကြည်တဲ့တသက်ဖြစ်နေတဲ့ဘုံဌာနကိုရောက်အောင်ကျင့်တာဘူးတင်ညာဝိရာကကျင့်နေတယ်အဲ့ဒီတော့မှအတင်ရတာမြမအတင်ရတာမြမဆိုတာဟောဒီကျမ်းမှာဝိုင်းတာဟောဒီမှာအတင်ရတာပြမာတိပတ်တယ်အဲ့ဒီအတင်ရတာပြမာတိကရုပ်တတိဘာနံဒီရောမရှိဘူးဘာစိတ်မှလည်းမရှိပဲလေကမောင်းသားရာတိတိရုပ်ကြည့်တယ်ပဲနေရတယ်နာမရှိဘူးလို့ဆိုရတဲ့ကြောင့်မြင်လည်းမမြင်တော့ကြားလည်းမကြားဘူးငုံတော့ကြည့်ဆိုရင်ငုံတော့ကြည့်မတ်တတိဆိုရင်မတ်တတိဟောနော်မတ်တတိမီးရောပဲဒါချမ်းသာဒုက္ခအစစ်အမှန်ကိုရတယ်လို့လွဲသွားတာအယူဆအဲ့တော့လည်းဆိုရပြည့်တဲ့အချိန်ကကြတော့အဆိုတာကမသင်ညာဆိုတာကအစစ်တပ်ဆိုတာကတရဝတရဝနာမည်ရဲ့နာမရှိပဲနဲ့ရုပ်တက်ဖြစ်နေပြီးတော့သွားဆက်ပြီးရင်တော့ကျောက်တုံးကြီးလိုတက်တဲ့တားကြီးကိုထူတာတဲ့ဘဝပုံကြီးလိုတော့ရုပ်တော့မဟုတ်ဘူးအတ္တတော့ရှိတယ်ဘယ်အတ္တလဲဆိုရင်ရုပ်တော့ရှိတယ်ဒါကြောင့်လို့ဒီလိုနာမရှိတဲ့အတွက်ကြောင့်သူ့ကိုတက်တုံးကြီးကိုထူတာတဲ့အယုတ်ကြီးလိုကြောက်တုံးကြီးကိုထူတာတဲ့ရုပ်တဲ့အယုတ်ကြီးတော့မဟုတ်ဘူးရုပ်တော့ရှိတယ်ဆိုတဲ့အတွက်ကြောင့်သူလဲတရဝါပဲ30တပုံထဲမှာပါတဲ့တရဝါတစ်ခုအနေနဲ့ထည့်ထားပါဒါကြောင့်အတ္တညတ္တမှာဆိုတာယုတ်ကြည့်တဲ့တက်တဲ့ရှိတယ်။ဘာဖြစ်လို့ရှိတယ်လဲဆိုရင်သူ့ရဲ့အလိုကြသူကနာမဖြစ်ခြင်းပဲကိုဒါပေမဲ့ကဘာလုံး900နေပြီတဲ့အချိန်ကကြတော့အဲ့ဒီအတ္တညတ္တမှာကြီးဟာလူနာပြန်ဖြစ်တာပဲ။လူနာပြန်ဖြစ်ဆိုတော့ယုံယုံနိုင်ယုံနပါဘောလားအာဟုဒူရီကိုလုံးဟောအပယ်လေးကိုကြားတယ်ဆိုကြောင်းမြမဘုံမှာတဝိဝေဝတ္တချင်းမှာတရှုံချုံလို့တာဥပမာပေးလိုက်။ဒါကြောင့်မလို့အတ္တညတ္တဓမ္မာကြီးဟာကဘာပေါင်း900တောင်နေရတယ်ဆိုတဲ့အတွက်ကြောင့်ဘယ်ဘုရားအစူတွေကိုလွတ်တယ်ဆိုတဲ့အတွက်ကြောင့်ယက်ဖြစ်ပါတယ်မှာပါတယ်။ဟောဩဃာရတဲ့ယက်ဖြစ်ပါအတ္တညတ္တမှာပါတယ်။နော်အတ္တညတ္တမှာမဖြစ်တဲ့နဲ့ပြောတာ။ဘာတရားလုံးမှမရဘူး။ဟုတ်ပါ။ဒါကြောင့်မြမမှာယုမဗျမာမှာနှစ်မျိုးပွဲပါတယ်မယောယောနာယောရှိတဲ့ဗျမာကိုယုပဗျမာယုတ်တဲ့ရှိတဲ့ဗျမာကိုအတင်ညတ်တာဗျမာလို့အဲ့ဒါကိုမှတ်သားပြီးမှဖြစ်ပါတယ်ဟောအဲ့ဒါကိုအတင်ညတ်တာဒါကြောင့်မလို့ပင်စနဇာကိုရပြီးတဲ့ပုဂ္ဂိုလ်ဒီယုမဗျမာဘုံမှာလိုက်နှစ်မျိုးပွဲသွားတဲ့အတွက်ကြောင့်ယောယောနာယောရှိတဲ့ဗျမာဘုံဒီပထမဇာသုံးဘုံဒုတိယဓာတ်၃ဘုတတိယဓာတ်၃ဘုတတိယဓာတ်၆ဘု
ยามาเลยนักเอ๋ชายาบิ๊กอ่ะโอ้เสียรู้อินเดียเนี่ยมาเต็งกัดตันนักโอ้บิ๊กโอ้เส้นอะไรมาเจ้ามาจีริกาชายาบิ๊กอ่ะโบ้สาวไปเลยรู้ทุเรศยามาฮะบาเดมาเลยบาเดมาเลยยูบาเดมาอันนี้เนี่ยเดมาบาละบาเดมาเลยอันนี้เนี่ยเดมาตัวบาเดมาเลยพยายามมา